ကျွန်တော်နာမည်ကကီယိုပါညီမရဲ့နာမည်ကတော့ရမရှင်ဒီဟို page မှာဒီ blind date video လေးကိုကြည့်ရင်းကြည့်ရင်းနဲ့သဘောကျလာလို့ join ပြခဲ့တာပါဗျအဲတငယ်ချင်းတယောက်ကဒီvideo mention လိုက်ရင်းနဲ့ပြန်ဖြစ်သွားတာပါဟုတ်အဲချစ်ဖို့ကောင်းရမယ်ပြီးတော့ဒီလိုမျိုးပေါင်းသိဆက်ဆံရေးကောင်းရင်တော့အဆင်ပြေပါလိမ့်ဗျဟုတ်အဲအားလုံးကြွတဲ့တင်ရှင်ဟုတ်တယ်တော်ပါရဲ့တယ်တော်ပါရဲ့ဟုတ်ကျွန်တော်နာမည်ကတော့ကီလို့ခေါ်ပါတယ်ဗျာတော့ကတော့ရမ်းမှာဟုတ်အဲ့ဆယ်ဘာကတာဝါဒနာပါလေတော်ကျတော့စီးပွားရေးကွက်ကိုဒီအသက်ရွယ်နေလို့နေရဆိုတော့ပတ်စံရှာဝါဒနာပါပတ်စံရှာဝါဒပတ်စံရှာနေရရင်ဟိုပျော်နေရပတ်စံရှာတာဝါဒနာပါပေါ့အဲ့ဆယ်ခေရတော့ဒီအမှုပညာလောကတော့ဝါဒနာပါပေါ့အမှုပညာလောကဒီတားစုအလုတ်အချက်၃မျိုးမှာကို့ဦးစားပေးနံပါတ်အလိုက်အစင်ဟိုနံပါတ်စင်တက်ပြပါခေရအရင်ပြလိုက်မိသားစုတော့ first ပဲပြီးတော့ရင်အချစ်ပေါ့ပြီးတော့ရင်အလုပ်ပေါ့ရဲကျွန်တော်မိသားစုအလုပ်အချစ်အချစ်ကိုနောက်ဆုံးမှထားတယ်ပေါ့တတိယပေါ့တတိယပေါ့ကိုပါနာတွေ့တယ်ဘယ်လောက်ထိအနစ်နာခံပါလိမ့်အတိုင်းအတာတစ်ခုထိပေါ့အတိုင်းအတာတစ်ခုထိဘယ်လိုတိုင်းတာတစ်ခုထိအကုန်လုံးဟိုဘဝကြီးရင်းမြော်လဲအနစ်နာခံလိုက်လို့မဖြစ်သေးဘူးလေဘာလို့လဲဆိုတော့တခြားမှာတခြားလုံးစရာလေးလည်းရှိအောင်မယ်ပြီးရင်တစ်ဖက်မှာလည်းကိုမိသားစုကိုဘာလို့ရှိအောင်မယ်ဆိုတော့အနစ်နာခံတင်တော်တော်အနစ်နာခံမှာပါပေါ့ပြန်တော့တစ္ဆာရှိမှုလို့ပဲတော့ထင်တယ်။ရှားဟာရီတော့ကမိန်ကလေးဆိုတော့နည်းနည်းနိုင်ရခင်ချစ်ချီတော့အကြအမျိုးရက်ကိုတူတူခုံလုံးဖို့လက်တွဲပေါ်လေးတယောက်လိုအပ်နေရလေ။ဒါများစိတ်မပူနဲ့။ UMF မှာ U ပါလေးနဲ့တော်ကီပြစ်လိုက်ရုံပေါ့။ UMF နှလုံးသားချင်းချိတ်ဆက်စို့ဒီ extra เนี่ยတငယ်ချင်းဆက်ဆံရရှိတာကြည့်ရအောင်မရှိဘူးပြီးွားရင်တော့ပြီးပြီးပြီးွားရင်ပြီးပြီးလောက်လိုက်ရှင်တော့ရှိတယ်အရင်ပထမဆုံးတွေ့ဘူးကတယောက်နေရောတငယ်ချင်းအရင်ခောက်ခောက်ကြည့်လို့ဖြစ်နေရရင်ခောက်ခောက်ကြီးပေါ့ရပါတယ်ဒါရဲအတိတ်တွေပဲအနာကတ်ကကီယိုနဲ့တူရှင်ရပြီပဲအရင် relationship နဲ့ပတ်သက်ပြီးရရင်အကြောက်တရားတစ်ခုပါလေအာ trust issue ဆိုဘာလို့ဆိုအဲ့လိုအလင်ခံခဲ့ရတာတော့တော်တော်ကြောက်ရတယ်အလင်းခံခဲ့ရအလင်းခံခဲ့ရရန်နဲ့တူတူပါပဲဒီလိန်နဲ့ကိစ္စနဲ့ပဲ relationship ရာလေးကွဲကြအများကြီးဆိုရရန်လည်းအဲ့လိုပဲရရန်လည်းအဲ့လိုပဲပေါ့ရရန်တော့အဲ့လိုမတင်တတ်ပါဘူးတခြားသူတယောက်အတွက်နောက်ဆုံးကိုခဲ့တာဘယ်တော့မှလည်းပါကြောင်းလဲတဆုံတယောက်အတွက်တဆုံတသက်ဆယ်နှစ်ဆောင်မွေးပွဲမှာထင်တာတနည်းနည်းလေးရောရွာတော့တော်တော်ကြီးစိတ်မကောင်းဖြစ်ခဲ့ရတငယ်ချင်းကိစ္စတို့ဒီအိမ်နဲ့ရင်ဖြစ်တဲ့ကိစ္စတွေမှာရန်ပူပြီးတော့အဲ့လိုမျိုးโอเคครับโอเคตะชาตุ๊ดๆหมูแล้วก็กินได้เต็มเลยป่ะใช่เนาะตุ๊ดๆตุ๊ยเฉยๆเนี่ยนะอ่ากูตัวใช้ตุ๋นนี่อศีบีไอ้ฉินนี่ตะคุยยอมนี่พี่สุยเนี่ยเตยๆเนี่ยอิงซาฉินละรีเลชั่นชิปเนี่ยอิงซาฉินละเตยๆเนี่ยแหละอิงซาแล้วမျိုးตะคาวนะคาแล้วอเปิมมาเต็มมั้ยสกาลีบาลีပြောជីมั้ยแล้วမျိုးสกาลပြောอ่ะอศีบีมั้ยตู่เจ้ากูเจ้าตีไว้สมมุติ relationship stage แล้วเว้ยมั้ยป่ะအတူတူပဲဒီအရင်ဆုံးပထမတစ်ခါတွေ့ကြည့်၃နှစ်ခါပေါ့နော်၃နှစ်ခါတွေ့ကြည့်ပြီးတော့ကိုနဲ့ဒီလူတယောက်နဲ့အဆင်ပြေဆိုတော့ဒီ relationship တဲဝင်ဖို့တော့စစင်းစားပြီပေါ့အဲ first round နဲ့ပြီးသွားပြီဆိုတော့ဆောင်းသတိချပြီးတော့ function နဲ့ပြီးသွားပြီဟုတ်စပါလို့တဲ့တဲ့ program နဲ့လည်းပဲနော် first round အဆင်ကောင်းရင်ဆင်ဝိုင်းဆိုတော့ဟိုပါဘတ်စင်အဲ့တော့စကားနဲ့ပြောဆိုတော့ဒီကိုလေးပြန်ကြအောင်ဟုတ်ကဲ့ရှင်ဟုတ်ဒီမှာဆက်လိုက်ကျွန်တော်ရှင်းပါချစ်သူရှိနေရနေတဲ့တခြားသူတွေစိတ်ဝင်စားနိုင်လားထက်ချင်နိုင်လားဟာ50-50 ပေါ့ဥမာကျွန်တော်အခုကီရိုလက်ရှိတွဲနေတဲ့တယောက်ကကီရိုပေါ့မကောင်းတော့ပဲဖြစ်ဖြစ်အဲ့လိုခြေလှမ်းပြက်လာတာပဲဖြစ်ဖြစ်ဆိုရင်တော့အဲ့အချိန်ဂျာကာလာမှာတခြားတတရသူကလာပြီးတော့ကီရိုပေါ့နည်းနည်းလေးဟိုကျင်နာယူရပြတာတော့ကီရိုဆိုက်ပြတာလုံးမရဆိုတော့စိတ်ရပြီးမှာပေါ့ဟုတ်ပြန်နေအတူတူပါပဲဘာလို့ဆိုတော့ခုလက်ရှိချစ်သူကတည်ရမလားအကိုပေါ်မကောင်းတာတို့တည်ရမလားဟိုကြာလာတဲ့အမြတ်လူကပြောင်းလဲတက်တော်လीတခြားတယောက်ကကို့အပေါ်ပို့ပြီးတော့ဒီချစ်သူထက်ကောင်းနိုင်မယ်ဆိုလို့ရှင်တော့ဟိုစိတ်ကရင်တော့နေတာပဲဆိုတော့နောက်တစ်ခုကကြုံတွေ့ခဲ့မှုတဲ့အခက်ခဲတွေထဲမှာအခက်ခဲဆုံးအရာကီရိုအရင်ပြလိုက်ပါကီရိုအရင်ပြပါအာဆယ်တန်းဆောင်ပွဲပေါ့တော်တော်အခက်ခဲဆုံးအရာကြီးပေါ့အခက်ခဲအရာမှာဆယ်ရဆောင်ပွဲထိဆောင်ထိဆောင်ပါပေါ့ရဲတော့ဆယ်ရဆောင်ပွဲအဲ့လောက်မထိမတော့ဘယ်ဟုတ်ထိတော့ထားလဲဆို
ကိုဟာကိုဒီအခက်ခဲဆုံးဆိုလို့ရှိရင်တော့ကိုအလုပ်ပဲပေါ့နော်။ပြန်အလုပ်လုပ်တော့အဲ့လိုမျိုးကိုစီးပွားရေးလုပ်တော့စီးပွားရေးနဲ့ပတ်သက်တဲ့ဟာတွေကိုအဆင်မပြေရမျိုးဆိုရင်တော့ခက်ခဲတဲ့အချိန်မျိုးတော့တတ်မှတ်တယ်။ဟုတ်။တယောက်ယောက်ကိုချင်းနေမိပြီဆိုတာကိုအဲ့ကိုဘလို့တတိထားမိလေ။တယောက်ယောက်ကိုချင်းမိနေပြီဆိုရင်ဘလို့တတိထားမိလေ။အာဘလို့ပြောလဲ။မိခွန်းနဲ့တတ်။ဥမာဟိုซาปูนี่เนี่ยอโลโลปิ้งเนี่ยမျိုးပေါ့ဒါမှမဟုတ်လဲသူเสียสายောက်လာပြီဆိုရင်သူအများကြီးเสียสายောက်လာတာကိုတိတ်မကြည့်ဖြစ်ဘူးကွာကီကိုဆိုရင်တကယ်လို့သူเสียอ่ะအဲ့လိုကီရသဘောကျနေသူတယောက်เสียสายောက်ပြီဆိုရင်ထင်းချင်းကြည့်နေပါပဲအဲ့လိုဆိုရင်တော့ကိုသူ့ပုံเนเน่လေးပို့ပြီးဆွဲလမ်းမိတယ်ဆိုတော့ထိထားမိပါပေါ့ဒါပေါ့ဟုတ်တယ်ရန်လည်းအဲ့လိုပါပဲဒါမဲ့ဟိုအပြင်မှာပေါ့เนาะအပြင်မှာလူကပို့ပြီးတိတာရေကိုချစ်တယ်မချစ်လားဆိုတော့じゃပုတ်တိတာပေါ့တိတာပေါ့နောက်တစ်ခုကကိုဘယ်လောက်ထိ romantic ဖြစ်တယ်လို့ထင်လဲ1 to 10 rating ပေးပါတယ်5 romantic တိတ်မဖြစ်ဘူးဖြစ်တော့ဖြစ်တယ်ဒါပေမဲ့သူများအရင်ကြီးမရိုတက်ဘူးအာကီကတော့ 7.5 လောက်ပေါ့7.5ပဲနည်းနည်းလေးဟိုအတွန့်တက်တယ်ရိုတက်တယ်ဘယ်လိုရိုတက်တာအာဘယ်လိုပြောမလဲပေါ့ anniversary ဆိုရင်လည်းသူများအိတ်ထဲပို့ပြီးတော့ထူးထူးခြားခြားလေးဖြစ်စေခြင်း ਨੇ ပြောလို့မျိုး anniversary မှာမဟုတ်ဘူးကွာလို့မျိုး first date ပဲဖြစ်အပြင်တခုခု date တာပဲဖြစ်ဆိုရင်တိတိလေးအစအလေးထားရကွာဥမာအမရန်နဲ့တွားပြမယ်ဆိုရင်ရန်ကိုဘယ်ကိုတွားဟိုဘာတွားစားမလဲဟိုရုပ်ရှင်ကြည့်မယ်ဆိုလည်းဘာရုပ်ရှင်ကြည့်မလဲအကုန်လုံးအဲ့အရာကိုမှပို့ပြီးအထွန်းတက်ပေါ့ဥမာလက်ဆောင်လေးစီစဉ်ပေးတာပဲဖြစ် first date မှာอืม first time มาแล้วซะ first time ก็จะ fancy เลยไปเลยอ่ะดิอ๋อตาตลอดรู้อ่ะตั้งหลอกไปเลยอ่ะถ้าหมดแล้วยกชินจีเนี่ยเนี่ยเดี๋ยวก็จีเนี่ยจ่องผัดทาไปเลยอ่ะครับกรียาสันกรียาสันมีเหมือนจริงอึดกูยอมละเนาะยอมๆเนาะพี่เหรอตึ้มไม่ยอมเอาเลยสอมีเหมือนจริงตัวซวยล้ําอยู่ไว้สัวก็ตลอดช้าเลยกว่าช้าเลยอืมอู้มายกเหมือนพี่แล้วมีเหมือนจริงฉิดตัวเลยสอเนาะถ้าမဟုတ်တယ်ဘောဟိုတယောက်နဲ့တယောက် personality တွေကိုလည်းကြည့်အောင်မဲ့တခြားတယောက်စီမျိုးပါလို့အရင်စအဲ့ဒါအကုန်လုံးပေါင်းပါမှ fall in love ဖြစ်တာပေါ့ဟုတ်တယ်တူတူပဲရတဲ့အလိုပဲဖြစ်သူရဲ့သင်ခံစားခဲ့ရဖူးတဲ့အစိုးရဆုံးအပြုမှုအကြောင်းတစ်ခုပြောပြပါအရင်ကြောင်းနေပေါ့နော် x အဲ x နေပေါ့ဒါမထင်မှတ်ထားတဲ့အပြုအမူတစ်ခုပေါ့ပြောပြလို့တော့မရဘူးကျန်အောင်ကျန်တော့တင်ငေချင်းကြောင်းပေါ့နော်တင်ငေချင်း best friend တွေရှိရဲ၃ယောက်ရှိရဲ၃ယောက်လုံးကအဲ့လိုမျိုးဒီကိုနောက်ကျော်ကိုအဲ့လိုမျိုးတို့ကြအများတော့အဲ့ဒါအစိုးရဆုံးမယ်တင်ငေချင်းကံမကောင်းဘောနော်ဟုတ်မင်းနဲ့မင်းမိဘကြားကောင်းမွန်တဲ့ဆက်ဆံရေးအသုံးကိုအကြောင်းပြောပြပါတဲ့ဥပမာအဖေကိုတင်ငေချင်းလို့ပေါင်းလို့ရတယ်အမေနဲ့ပုံပုံနေနေပြောလို့ရတယ်ကွာဟိုဘောအမေနဲ့ဖေရငယ်လေးကလေးကတငယ်ချင်းတို့ပေါင်းပေးတယ်တငယ်ချင်းတို့ပေါင်းပေးတယ်ဆိုတော့ဟိုလိုစီးလို့ရလို့လည်းမဟုတ်ဘူးနည်းနည်းထိန်းပြီးတော့စီကန်းလေးနဲ့တငယ်ချင်းတို့ပေါင်းတော့ပုံပုံနဲ့ပြောလို့ရတယ်အဖေရောအမေရောပြောရရင်လိုမျိုးအဲ့လိုပေါင်းတာတော့တောင်တောင်လှည့်ဝတ်ချက်မရှိဘူးပေါ့တခုခုဖြစ်လဲအဖေနဲ့မျိုးပြန်ပြောတယ်အဲ့လိုဆက်ဆံရေးရတော့အဲ့လိုဆက်ဆံရေးလေးပေါ့ရန်တော့အဲ့လိုမျိုးတငယ်ချင်းဆက်ဆံရေးတော့မရှိမိပါကြောက်ဒီကြောက်ရအောင်ကြောက်ရပါဒီလည်းကြောက်ပါတခုခုတချို့ကိစ္စရယ်ဆိုရင်ပြပြလို့မရအောင်ကေဝတ်လက်ဘယ်စိတ်ညစ်နေတဲ့အချိန်ပျော်ရွှင်အောင်ပဲရလုပ်ပေးနိုင်လဲရန်ကြောက်တော့ဒီစိတ်ညစ်နေဆိုလို့ရှိရင်ဒီကိုရီးယားကကြည့်ကိုရီးယားကကြည့်ပါအခုတကယ်လို့အခုစိတ်ညစ်နေကိုရီးယားကကြည့်ပါပေါ့အဲ့ဒီထဲမှာစိတ်ညစ်ပြီးတော့အဲ့လိုမျိုးအဲ့ဒီဆက်လန်းအကြောင်းကိုစဉ်းစားလိုက်တော့ကိုစိတ်ညစ်နေရရမိပါကိုရီးယားကပြောင်းလုပ်ပေးရအဲ့ဆိုရင်နောက်ကြရင်ကီဝါပြောင်းလုပ်ပေးရမှာပေါ့တာပေါ့တာပေါ့ဒီ date ပြီးလို့ငါတို့နှစ်ယောက်လက်တွဲဖြစ်ခင်အရင်ဆုံးပေရောင်ငါနဲ့အတူတူလုပ်ချင်တယ်ကီဝါရင်ဖြစ်ကီဝါအာ date ပေါ့ date ဆိုတာအဲ့လိုမျိုး picnic date လေးထွက်ချင်တယ်ကန်တော်ကြီးမှာပဲဖြစ်တယ်လို့မျိုးအတော့လေးဝယ်မယ်ကန်တော်ကြီးတော့အဲ့လိုမျိုးပန်းကြံလေးပေါ့ဒါမှမဟုတ်လေကော်ဖီတိတ်လေးပေါ့ရန်ကော်ဖီတိတ်ကော်ဖီဆိုင်သွားတဘောကြရဆိုတော့အဲ့လိုမျိုးကိုတဘောကြရတူနေဖြစ်ဖြစ်အဲ့လိုတိတ်တိတ်တူနေဖြစ်ကော်ဖီဆိုင်သွားချင်မတန်တူတော့အရှိကလူရဲ့ကိုတဘောကြဆုံးအစိတ်အပိုင်းကို10 second ထိပြပါမျက်နှာဟမ်
ဆိုရင် kill လေ kill ကโอเคအဆင်ပြေပါတယ်။နှစ်ယောက်လုံးကလည်းပြောဆိုတာအဆင်ပြေတယ်။တိုက်တွေ့လို့တော့ခံစားမိတယ်ဟုတ်။ဘယ်လိုပြောပြရမလဲ။ပျော်ပါတယ်ဟုတ်။အော်ရှင်တော်တော်ခုံပါတယ်။ဘယ်ပြောပြတော့။ 1 to 10 အရဆိုရင်တော့8ပေးတယ်ဟုတ်။ 18 မှာဆိုရင် 6.57 လောက်။ဟုတ်တော့ပါမယ်။ဟုတ်။ကျော်ဤတယောက် Friday night တွေကိုသူကြော်လာဖို့ဘောရာတစ်တီလို့နေပြီထင်တယ်။ရတယ်အစ်စ်ယူမီအမကို့အတန်လေးနဲ့ဟယ်လိုလိုက်ရုံပဲလေယူမီလုံသားချင်းချိတ်ဆက်စို့